มินดาเนี่ยတော့အများကြီးမိုက်တဲ့လူတွေအတူခေတ်ဆက်ဆက်မိုက်တာပေါ့လေဒါပေမဲ့ကျွန်တော်ခက်မှာတော့ကျွန်တော်မိုက်ရတယ်ခေတ်ဆက်ဆက်မှာဗျာဟိုမင်းသားတွေဆိုလို့ရှိရင်ပေါ်ဒီမိုက်တဲ့မင်းသားဆိုပြီးရှိတယ်ဟိုးအရင်ခေတ်ကတည်းကဘူဒီဘက်ခေတ်ကြီးရောက်လာဒါပေမဲ့ကျွန်တော်ကနောက်ဟိုးပြီးခေတ်ကျွန်တော်ခေတ်ပြီးွားလို့ရှိရင်ကျွန်တော်ကြံခေတ်စီ ကျွန်တော်အဲ့လိုကျွန်တော်ပေးတာတဲ့ဇယုတ်တစ်ခုရှိရဲဆိုကျွန်တော်ဝေးချပြဖို့ဝင်မလဲကျွန်တော်ဈာထဲမှာတကယ်ကနေမကောင်းဖြစ်တော့နည်းနည်းကြောက်သွားတာမှာကြီးပထမတော့နှစ်ရက်ရှစ်ပေါင်တိရောက်သွားတာကျွန်တော်နှစ်ရက်20တိတင်ပါအော်ဘာတွေမြင်တွေ့ရမလဲဆိုလို့ရှိရင်တော့ကျွန်တော်အခုကတော့နုပညာလုပ်တွေကိုကျွန်တော်ခုပြန်လုပ်နေပါပြီစားလည်းလုပ်နေပါပြီအဲ့တော့ဘာတွေတွေ့ရမလဲဆိုတော့များသောအားဖြင့်
တဲ့လုံလို့ရတဲ့အနေထားပေါင်လေးတည်းကနေပြီးတော့ကျွန်တော်တို့လုတ်ခွင့်ရတဲ့ဟာလေးတခုကိုကျွန်တော်လုံပါပါဘယ်လိုမျိုးလေးရွေးချယ်လက်ခံပေးသွားမလဲဆိုအဓိကတော့ဟိုဇလန်းစညွန်ကောင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့နံပါတ်1ဦးစားပေးပေါ့လေကိုအတွက်နုပညာချမ်းပဲအဲ့လိုမျိုးဆိုတော့ကျွန်တော်ရွေးချယ်ပေးသွားမှာပေါ့ဟုတ်ကဲ့တကယ်တမ်းတော့ဗျာတကယ်ဒါရိုးသားပြောတာပါဒီကြားထဲမှာကျွန်တော်တို့ကဒီအလုပ်လေးမရှိတဲ့အခါကျတော့ဟိုအလုပ်တွေလည်းလုပ်လို့မရတဲ့အနေအထားတစ်ခုလည်းဖြစ်တဲ့အခါကျတော့ကျွန်တော်ကိုဘယ်လောက်ထိ maximum သွားလို့ရမလဲဆိုတော့ဒီကုကျွန်တော်စမ်းကြည့်နေတာပေါ့လေအဲ့တော့ကြားထဲမှာတကယ်တမ်းနေမကောင်းဖြစ်တော့နည်းနည်းကြာသွားတာမာကြီးပထမတော့208ပေါင်တိရောက်သွားတာကျွန်တော်220တိတင်ပါအခုကတော့နည်းနည်းနေမကောင်းပြုတ်ကျသွားတဲ့ခါကျတော့အခု200ဝန်းကျင်တော့ပဲရှိတော့ဘာကြောင့်လဲဆိုတော့ကျွန်တော်ကဟိုပါပေါ့လေအာဆိုရပါဆိုဟိုခိဆက်ဆက်ပါဗျာဟိုမင်းသားတွေဆိုလို့ရှိရင် body mind နဲ့မင်းသားဆိုပြီးရှိတယ်ဟိုးအရင်ခိခဲ့တဲ့အခုဒီဘက်ခိတိရောက်လာဒါပေမဲ့ကျွန်တော်ကနောက်ဟိုးပြီးခဲ့ကျွန်တော်ခိပြီးသွားလို့ရှိရင်ကျွန်တော်ဂျန်ခိစီချင်တာအဲအဲကြောင့်ကျွန်တော်ကအာ I'm making a legendary ပေါ့အဲ့လိုမျိုးပုံစံမျိုးပေါ့မင်းသားတွေကတော့အများကြီးမိုက်တဲ့လူတွေအတူခိအဆက်ဆက်မိုက်တာပေါ့လေဒါပေမဲ့ကျွန်တော်ခင်မှာတော့ကျွန်တော်မိုက်ရမယ်ထူအောင်မိုက်ဆုံးဖြစ်ရမယ်ဟုတ်ပါအဲ့ဒါတော့ကျွန်တော်ကတကယ်တမ်းပြောရမယ်ဆိုကျွန်တော်နည်းနည်းပြောင်တက်နောက်တက်စတက်လို့လည်းပါမှာပါထွေထူးတော့လည်းမပါပါဘူးကျွန်တော်တက်ချောတဲ့လူတွေကအများကြီးရှိပါခုကကိုလင်းအောင်ဆိုကြည်လေးကိုရီးယားမင်းသားလို့လို့ပါလို့လို့အဲနော်လူဆိုတာအများနဲ့အဲ့လိုဖြစ်သွားတာပေါ့လေကျွန်တော်တို့ကဒီယောဂတခုလို့ပဲ addictive ဖြစ်သွားတာဆွဲလန်းသွားတဲ့မှာကိုယ့်ဟာကြီးတခုကိုနည်းနည်းလေးဝါလာလာပိန်လာတာဒါတွေပေါ့အများကြီးဟိုပါပေါ့ insecure ဖြစ်ပြီးတော့လက်လိုက်ပြီးဆော့ပေးနေရတော့ဟာဒါပေါ့ဆိုရင်တော့ပေါ့အခုရှိသမျှလူတွေအကုန်လုံးကျွန်တော်ကိုပဲ weight ချခိုင်းနေတာသိရမလားဒါပေမဲ့ကျွန်တော်အဲ့လိုကျွန်တော်ကိုပေးလာတဲ့ဇယုတ်တခုရှိရဆိုကျွန်တော် weight ချပြုတ်ဝင်မလေးဒါလည်းကျွန်တော်အများကြီးဟိုးရှိကြတဲ့ကျွန်တော်ပြတ်ပြတ်ထားပါတယ်အဲကျွန်တော်ရဲ့ဒီ hobby အရာကျွန်တော်ကဒီဥစ္စာကိုဆော့တာပေါ့လေအကယ်၍ပြောင်းလဲရမယ် changes လုပ်ရမယ်ဆိုလို့ရှိရင်ဘယ်လိုခန္ဓာကိုယ်တိုင်မျိုးမျိုးဆိုကျွန်တော်ပြောင်းလဲဖို့အစဉ်သင့်ပါပဲပါတာပေါ့အဓိကတော့ကျွန်တော်တို့လူတိုင်းအားလုံးကချတာလွယ်တယ်ဟုတ်တယ်မလား nutrition ပဲဘယ်လိုဆိုတာကျွန်တော်တို့တေချာလေးတဲ့စနစ်တကျမဆော့လို့လည်းပါတာပါအဲ့လိုမျိုးပေါ့ဘယ်လိုရွေချက်ကြောင့်လဲဆိုလို့ရှိရင်ထားပါတော့သူ့အတွက်မှမဟုတ်ဘူးပထမနံပါတ်1ကမိဘအတွက်ပဲတဲ့မှာသူတို့တွေဝမ်းမြောက်ဝမ်းသာနေသူတို့တွေ proud ဖြစ်ဖို့အတွက်နံပါတ်1ပေါ့နံပါတ်2ကကျွန်တော်ကိုယ့်အတွက်ကိုပဲကျွန်တော်ရဲ့ဒီ goals အကူကိုကျွန်တော်ရအောင်သွားနေတာပေါ့လေကျွန်တော်ရဲ့ goals ကခုနကလည်းဟိုအရှိရာအင်တာဗျူးမှာကျွန်တော်ပြောခဲ့တယ်ပေါ့လေကျွန်တော်ရီမဲချက်ကဘာလဲဆိုလို့ရှိရင်အခုချိန်မှာအောင်မင်းကြော်ကြားတဲ့ mentor အောင်မင်းကြော်ကြားတဲ့ CY လုံငန်းချင်ကျွန်တော်ဖြစ်ချင်တယ်အဲ့ဘန်းတိုင်းကိုကျွန်တော်မြန်မာကကြော်သွားမယ်အဲ့တန်နေတိုင်းမှာကျွန်တော်ရှိတော့ဘလောက်အောင်မြင်တဲ့ဆိုတော့မင်းသားဖြစ်ချင်တယ်ဆိုဒီလိုမျိုးအောင်မြင်မှုတွေတိုင်းလာတယ်ဆိုတာလေကျွန်တော်ပြည်သက်တွေရဲ့ဒီခုနကတော့ဆုံးဖြတ်ပေးတဲ့ပုံမှာမူတည်တာပါအဲ့တော့ကျွန်တော်တက်တည်ပြလို့ရတာဒီဘက်ကအောင်မြင်တဲ့ C point လုပ်ငန်းရှင်ဆိုတော့ကျွန်တော်တက်တည်ပြလို့ရတာဒါကျွန်တော်ဘက်ကပိုင်နိုင်တဲ့အချမ်းပေါ့လေအဲ့ဟာလေတခုလေကျွန်တော်သွားမယ်အရှိရမင်းသားကတော့ကျွန်တော်အခုကျွန်တော်ပုံမှန် flow time ကျွန်တော်ဆက်လက်လုပ်ဆောင်သွားမယ်အဲ့ဒါအောင်မှပြည်သက်တွေကဲဖြတ်ပြပါသူတို့တွေစိတ်ချနေတဲ့တိကိုကျွန်တော်စူးစမ်းမယ်မရှိတဲ့တိကိုချင်းတဲ့တိကိုကျွန်တော်သွားမှာပေါ့လေဆက်လက်ပြီးစောင့်ကြည့်ပြပါကျွန်တော်တို့ထားတာအများကြီးရှိတယ်အဲ့ဒါကတော့လည်းကြီးကြီးပဲပါတခါကျရင်ကျွန်တော်တို့ကလေဟိုဘယ်လိုပြောမလဲအရာတခုခုဖြစ်လာဖို့အတွက်ကိုအချိန်တစ်ခုလိုတယ်ဗျအဲ့အချိန်တစ်ခုကလည်းအကြောင်းမဲ့ကျွန်တော်တို့ဖြစ်လာမှာပေါ့အဲ့အချိန်တော့တည်းမှာကျွန်တော်တို့ဒီလုပ်ငန်းပေါ်ကိုကျွန်တော်တို့ယူသွင်းမှုတွေစိတ်ဝင်စားမှုတွေအားထုတ်ဆိုင်မှုတွေကျွန်တော်အများကြီးပေးရတယ်ပေါ့လေအဲ့တော့အချိန်ချင်းတော့ဖြစ်လာမှာပေါ့အဲ့ဖြစ်လာတဲ့ခါကျတော့ဒီရက်တွေကျွန်တော်ဖိတ်မှာပါအဲ့လိုလေအဲ့လိုပြောကျွန်တော်လည်းကျွန်တော်မှာရောဘိုင်းဆဲခံနေရမှာအခုကကိုရဲ့အဲ့လိုပြောကြည့်နေတဲ့လူတွေရဲ့ဒီ feeling ပဲပေါ့လေသူ့ရဲ့ vibe ပဲ vibe ပေါ်မှုတွေတော့ဒါခါကျတော့ရှင်လေချောရလာလူတွေကြိုင်ကြိုင်တခါကျတော့ရှင်လေယောက်ျားဆန်နေတာကြိုင်ကြိုင်ဒါကသူတို့ရဲ့ကန်စားချက်ဆိုတော့အများကြီးတွားပြီးတော့ပြောလို့မရဘူးလေနော်ကျွန်တော်မှအများကြီးပုံစံမျိုးမျိုးပြောင်းလဲနေတာပဲတည်ရမှာတခါကျကော်မလေးပုံစံကြိုက်လိုက်တခါကျဒီကော်မလေးပုံစံကြိုက်လိုက်ပြီးတော့ဘယ်တော့မှမဆိုကျွန်တော်ဖြေမှာပဲ AC ပဲဘောက AC ပဲဘယ်ချိန်မှမ AC ပဲနည်းနည်းပြပြပြီးရောဟမ်နည်းနည်းပဲနော်ဒါလားပဲစားတာပါအခုအချိန်မှာတော့ဟိုပါပေါ့လေကျွန်တော်ခုနပြောသလိုကျွန်တော်ရဲ့ရီမန်ချက်ကကျွန်တော်ပြည့်ဖို့အတွက်ကလွယ်တဲ့ရီမန်ချက်မဟုတ်ဘူးပြအဲ့တော့ကျွန်တော်စူးစမ်းရမယ်စူးစမ်းတဲ့အချိန်မှာ
ကျွန်တော်ဒီလုပ်ငန်းဘက်ကပဲကျွန်တော်အားဆိုင်နေရတာပေါ့လေအဲ့တော့အဲ့ဒီဘက်ကပဲကျွန်တော်အခုစိတ်ထဲထားပါတယ်အဓိကကတော့ strong ဖြစ်တာပေါ့လေဆိုရအားကစားဆိုတာကခုနကလိုကျွန်တော်တို့ကနံပါတ်1ကတော့ကျမ်းမာတန်ဆွမ်းနေပေါ့လေကျမ်းမာတန်ဆွမ်းနေနောက်ကွယ်မှာခုနကလိုကျွန်တော်တို့ကဒီအခုအတော်များသတိထားမိပါပါ corporate တွေတို့တခြား company အကြီးတွေမှာဆိုလို့ရှိရင်ကိုယ့်ရဲ့ဝန်ထမ်းတွေကို morning exercise တွေဆိုလုပ်ခိုင်းတယ်ဘာကြောင့်လုပ်ခိုင်းတာလဲသူတို့မှာရည်ရွယ်ချက်တစ်ခုရှိတယ်ကိုယ့်ရဲ့ဝန်ထမ်းတွေကိုယ့်ရဲ့လူတွေအားလုံးကိုအများနဲ့ active ဖြစ်နေစေဖို့ပေါ့လေအဲ့တော့ကျွန်တော်တို့အားကစားသမားလုပ်တဲ့လူတွေဆိုလို့ရှိရင်အများနဲ့ active ဖြစ်တယ်ဘယ်ဟာမှဆိုကိုကလုံးဝကိုစိတ်ကအဲ့လိုမျိုးဖြစ်နေတာပေါ့လေအဲ့တော့တက်ကြွနေတာအဲ့လိုမျိုးကြောင်းလို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ပါအခုကျွန်တော်ခုနကတော့စကားတွေအများကြီးပြောမိသွားတယ်ဆိုတော့ကျွန်တော် Oppo fan တွေအတွက်ကိုကျွန်တော်တို့ Oppo ရဲ့ဒီ Reno 80D ကိုထွက်လာတဲ့ခါကျလို့ရှိနေအခုကြေရစားပြီးတော့ပဲဖြစ်ဖြစ် pre-order မှာလို့ပဲဖြစ်ဖြစ်ထွက်လာတဲ့ခါကျတော့မှဝယ်ယူလို့ပဲဖြစ်ဖြစ်ဝယ်ယူကြည့်ကြပါသူ့ရဲ့အားသာချက်တွေကတော့အများကြီးရှိပါတယ်ကိုယ်တိုင်ကိုယ်ချက်တုံးကြည့်လိုက်ပါမယုံဘူးဆိုလို့ရှိရင်အဲ့တော့ကျွန်တော်ဒီကြည့်နေတဲ့ပရိသတ်ကြီးတွေအတွက်ကိုတချို့ကကိုယ်အားပေးနေတဲ့ကိုယ်ပံ့ပိုးနေတဲ့လူတွေအားလုံးအတွက်လည်းကျွန်တော်အများကြီးကြိုးစားနေပါတယ်ကျေးဇူးများတင်ပါတယ်